အားလုံးပဲမင်္ဂလာပါ Audiobooks မြန်မာ2020 channel မှာပြန်လည်ကြိုဆိုလိုက်ပါတယ်အခုတစ်ခေါက်ဖတ်ပြပြီးမှာကတော့ဆီယာမရီနီဆန်ရေးသားထားတဲ့ Rachel U ဝတ္ထုထဲမှာအခန်းဆက်နှစ် Adrian တတိယပိုင်းကိုဖတ်ပြပြီးမှာဖြစ်ပါတယ်ကျမဤကွန်ပျူတာကို site ကြည့်နေတော့မာယမျက်နှာတွင်ချွေများဆိုနေသည်ဒီမဤနှကမ်းများတဆက်ဆက်တုံရင်လာကြောင်းကျမသတိပြုမိသည်ဒီမဤမျက်လုံးများသည်အံ့ဩမှုထိတ်လန့်မှုများဖြင့်အတန်ငယ်ပြုကျယ်နေသည်သူမ၏ခန္ဓာကိုယ်သည်လည်းချက်ချင်းဆိုသလိုအသင့်အနေထားဖြင့်တောင့်တင်းသွားသည်ထိုးပြောင်းလဲများသည်အပြင်လူအတွက်မူများစွာမတိတာလာသောခန္ဓာကိုယ်ပြောင်းလဲများဖြစ်သည်ကျမဖို့မူထိုးအသိစိတ်ပြောင်းလဲမှုများသည်ဖတ်ရှုရန်လွယ်ကူလာသည်ကျမသည်ကျမကသူမကိုတွေ့စီဖတ်စီလိုသောအရေးကြီးအချက်များကိုတွေ့မြင်ဖတ်ရှုနေပြီဖြစ်ကြောင်းကျမသိရှိလိုက်ပြီကျမ၏မျက်နှာကိုစူးစိုက်အကဲခတ်နေသောရဲရရှိအေဒရီယန်သည်ချက်ချင်းဆိုသလိုမာယာကိုဖျက်ခနဲလှမ်းကြည့်ကာသူမတန်ကိုလှင့်မြန်စွာချဉ်ကပ်သွားသည်ဘာဖြစ်တယ်လဲမာယာဟေးမာယာမာယာဟုသူကအတန်းကိုအုပ်ကဆိုသည်အဖြူရောင်ခန်းကျင်တဲ့ရှိလူအလုံးသည်စက္ကန့်ပိုင်းအတွင်းတတိအနေထားသို့ချက်ချင်းပြောင်းသွားသည်အဖြစ်ပြက်များသည်မြန်ဆန်လာသည်မျက်စိတမိတ်အတွင်းကျင်းမြောင်းသောအဖြူရောင်ခန်းငယ်အတွင်းရှိလူအလုံးလှင့်မြန်စွာတပြိုင်တည်းလှုပ်ရှားလိုက်ကြသည်ရဲရရှိအေဒရီယန်သည်မာယာကိုနားမလဲသလိုစိုက်ကြည့်နေစေထိုခဏတွင်မာယာသည်ကြက်တက်မှ၎င်းလိုနေရာမှလှင့်မြန်စွာခုန်ထလိုက်သည်မာယာ၏ကြွက်သားများသည်ငယ်စဉ်ကတည်းကအတိုက်ခိုက်အပ်ပုတ်တွင်လေ့ကျင့်သားဝခဲ့သူတူပီတာစွာမျက်စိလက်သလိုတွက်လက်ညံဆန်လာသည်သူမသည်ပြင်းဝင်လာသောအေဒရီယန်ကိုပြင်းစွာကန်ထုတ်လိုက်ပြီးနောက်တပြိုင်တည်းလိုလိုသူမလက်ထဲတွင်ဘယ်ကလေးကရောက်ရှိနေမှန်းမသိရသည့်လန်ဒန်မက်ထရိုပိုလီတန်အေရီးယားရှိအထူးရဲများသာကိုင်လက်ရှိသောဩစတြီးယားနိုင်ငံလုံး Glock 16မျိုးစားပစ္စတိုတလက်ဖြင့်နိုင်ရန်တလျှောက်ကပ်ကာအသီးသီးရက်နေကြသောထိုနောက်တိုင်းခွေဆောင်ပြေးဝဲပုပ်ကိုကြီးများကိုဆင့်ကာဆင့်ကာပစ်ချလိုက်သည်သူလူများထဲမှတက်လက်သူတူကကျမစီတဲ့တဲ့လင်းမြန်စွာလှမ်းပစ်လိုက်သောကြည်တန်းသည်မာယာ၏တိုက်ခိုက်မှုကြောင့်ကျမကိုမမှန်မဲပုတ်ကာတီကလမ်းလွဲသွားသည်ကျမနဘေးကဖြူအောင်နေရန်သည်ကြည်စံတန်းကြောင့်ဖွာကနေနေအောင်ပွင့်ထွက်သွားသည်အပြက်စီးဆာနာများသည်ကျမကိုတခဲနဲ့လာရောက်ထိမှန်နေသည်ဘငိုင်းမိသွားသည့်သူလူများအလုံးကိုမာယာကလက်မတင်လေလက်ဥမှုရခဲ့သည်သူတို့မိတို့မြပြန်လေခုခံချိန်မရမီထိုလူများ၏နှလုံးသားနေရာများစီတို့မာယာ၏ကြီးတောင်များကတဲ့မတ်စွာဝင်ရောက်သွားခဲ့ကြသည်မာယာသည်မယုံနိုင်လောက်အောင်ကျင်လည်သောတေမင်းတပံတပားပင်တကားအိုးအလှလေးမာယာဒီမှမှကျမကိုအံ့ဩအောင်လုံနိုင်သောနောက်ထပ်လျှို့ဝှက်ချက်များကြံရှိနေသေးပါသလားဒီမှဘက်ကတစ်စက္ကန့်မျှနောက်ကျသွားလျင်ပင်ဒီနေရာမှာတွင်ကျမတို့အားလုံးဇီးဝင်ကြွေမြင့်အနေထားမာယာ၏ကံကြက်ကြောင့်အဝေးသို့လွင့်ထွက်သွားသောအေဒရီယန်သည်ပြတိန်ဆူရ၏အထူးအရေးပါသည့်ယာတူးကြီးဧည့်သည်တော်များအားမာယာဘက်မှစတင်တိုက်ခိုက်မှုကိုပြင်းထန်စွာခုံအုပ်တားဆီးခဲ့ရှာသည်တော်လည်းသူ၏လှုပ်ရှားမှုသည်များစွာနောက်ကျခဲ့ပြီဆက်ကပ်အနေငယ်အတွင်းဥရောပမျိုးပီဇဆိုင်ရာလျှို့ဝှက်ထောင်လိုင်း၏အဖွဲ့၏အကြီးအကဲများဟုသူတို့ကိုယ်သူတို့ညွှန်းဆိုကြသူအလုံးကျမ်းမြင်ပေါ်တွင်အတုံယုံလဲကျတည်ဆုံးခဲ့ပြီမာယာသည်လဲကျနေသောခန္ဓာကိုယ်များစီလှင်မြန်စွာပြေးသွားကာသူတို့တကိုယ်လုံးအနှံ့ကျွမ်းကျင်တက်လက်စွာရှာဖွေသည်ရဲရရှိအေဒရီယန်သည်မာယာကိုတနက်ဖြန်ချိန်ထားပြီးနောက်မိတို့ဆုံးဖြတ်ရမည်မှန်းမသိဘဲတွေ့ဝေနေသည်ပါးစပ်မှလည်းဆဲဆိုနေသည် Holy fuck မာယာမာယာဒါပြတိန်ဝန်ကြီးချုပ်ကိုယ်တိုင်ပူးပေါင်းဆောင်ရွက်နေရတဲ့ဥရောပဖွဲ့စည်းတစ်ခုကရောက်လာတဲ့အထူးဧည့်သည်တော်တွေကဟုသူကအန်ကိုကြိတ်ကကြိတ်မနိုင်ခဲမရဆိုနေသည်သူ၏မေယုံများသည်ထောင်ထသည်သည်ချွေစီများကြာနေသည်တနက်ခလုတ်ကိုညှင့်ရန်ပြင်နေသည်သူ့လက်များသည်တွေ့ဝေမှုကြောင့်တဆက်ဆက်တုံရင်နေသည်မာယာသည်အေဒရီယန်ကိုတစက်မှအေးမလုပ်ချေအေဒရီယန်ရှင်းပါးစပ်ကိုပိတ်ထားစမ်းခွန်းမှာပဲဒီကိုလာရှာစမ်းမှာသူတို့တဲကတရားရောက်စီမှာစွမ်းအားဖြင့်ချိန်ကြိမ်ပုံတက်ဆင်ထားတယ်သူတို့ရဲ့ mission တစ်ခုလုံးကို Richard ရဲ့ကွန်ပျူတာထဲမှာရှိတဲ့ super AI စနစ်တစ်ခုကတစ်ချိန်လုံးစောင့်ကြည့်နေကြတာဒ
ဒီခန်းထဲမှာရှိနေတဲ့ဒီအသေးခံပုံးကို Richard ရဲ့ AI ဆက်ကထောက်လန်းပြီးနေခဲ့တယ်။ဆက်တွေကိုရှင်းနားမလည်ဘူးဆိုတာကျမသိတဲ့ Arian ကျမကိုယုံပါဒီလူတွေအားလုံးဟာ Richard ကိုအသေးခံပုံးခွဲဖို့လာခဲ့ကြတာသူတို့ဟာ Richard ကိုတည်းမကဘူးဒီအဆောက်အုံတစ်ခုလုံးကိုဖောက်ခွဲပျက်စီးဖြစ်ဖို့လာခဲ့ကြတာဆက်တွေကစကားပြောနေကြပြီ Arian ဒီနေရာမှာသာပောက်ကွဲမှုတွေဖြစ်ခဲ့ရင်ဘာတွေများဆက်ဖြစ်မလဲရှင်စဉ်းစားကြည့်စမ်းပါပေါ်မှာ Brexit အတွက်ဝင်ကြီးချုပ်နဲ့တကွအရေးကြီးပုဂ္ဂိုလ်ဘယ်နှယောက်တောင်ရောက်နေခဲ့တယ်လို့ရှင်းတင်တယ်လေဒါရှိသမျှဗြိတိရှ်ခေါင်းဆောင်အကုန်ကိစ္စချောမင်းလောက်ကျမှုကြီးဒီလူတွေဟာ Richard ကိုဆုံးစီရင်ပြီးတာနဲ့ကျမတို့နှစ်ယောက်ကိုရောဒီတိုင်းထားခဲ့မယ်ထင်သလားတကယ်တော့သူတို့ဟာပဇန်ငိမ့်ချမ်းရေးလူလားသူတွေအဖြစ်ဟန်ဆောင်ထားတဲ့ဆက်ကျင်ဘက် Imperialထိန်ချုပ်ရန်လိုလားသူတွေပဲအစက Richard ကိုအမှန်တကယ်အကာအကွယ်ပေးခဲ့ကြတဲ့ဗဇန်တွေဖြစ်ခဲ့ကြရင်တော့အခုသူတို့ဟာ Imperian တွေဖြစ်ကုန်ကြပြီ Arian သူတို့ဟာသူတို့ယာရုတွေနဲ့မလိုက်ဝင်ကြီးချုပ်ကိုဖြောင်းလိန်နေကြတာဒါမှမဟုတ်ကျမတို့ရဲ့ဝင်ကြီးချုပ်ကိုယ်တိုင်တောင်မှ Imperian လားဗဇန်မလားဆိုတာကျမလုံးဝမသေးကြတော့ဘူးဝင်ကြီးချုပ်ကိုယ်တိုင်က Imperian ဖြစ်နေခဲ့ပြီဆိုရင်တေးကြတာကတော့တခုပဲရှိတယ် Arianကျမတို့ဒီကနေအမြန်ဆုံးပြေးမရမယ်ဝင်ကြီးချုပ်သာ Imperian ဆိုရင်သူက Richard ကိုလုံးဝအရှင်ထားမှာမဟုတ်ဘူးခုချိန်မှာတေးလို့မဖြစ်သေးတဲ့သူတယောက်ပဲရှိတယ်အဲ့ဒါ Richard ပဲမာယာသည် Adrian အား Dresser ရှင်းပြရင်အလုံများနေသည်မာယာ၏အင်္ဂလိပ်စကားပြောလေးယူလေးသိမ့်သည်ကျမနှင့်ချစ်ချမ်းဝင်တုန်းကလိုလိန်ဆွဲဆောင်မှုရှိသောနိုင်ငံသားလေတန်ခက်ဝဲဝဲမဟုတ်တော့ပဲတာဝန်ကျေပွန်သောပိတကြီးမြသောခက်လေးလေးဗြိတိရှ်လေးယူလေးသိန်းစစ်စစ်ဖြစ်နေလေပြီမာယာသည်နည်းနည်းလေးမှခေသူမဟုတ်ပါတကားသူမသည်ကျမ၏ကွန်ပျူတာကိုလည်းအောင်မြင်စွာဟက်နိုင်ခဲ့လေသည်ကျမခွင့်ပြုသလောက်ဟက်နိုင်ခဲ့သည်ပဲဆိုပါတော့မင်းမဆိုပါဘူးအလားလေးမာယာမာယာသည်လူခန္ဓာကိုနှစ်ဦးထက်တွင်တက်ဆင်ထားသောနောက်ဆုံးပေါ်ဖောက်ခွဲရေးကိရိယာများကိုသတိဖြင့်ခက်ဖြုတ်ယူပြီးနောက်အသေးစိတ်စစ်ဆေးပြီးအနည်းကင်းအောင်ဆောင်ရွက်နေသည်ဒီလူများအားလုံးသည်နိုင်ငံရေးအရာများစွာအရေးပါသောဥရောပထိပ်တန်းပုဂ္ဂိုလ်များမှလက်နက်များကိုယ်ပေါ်တွင်တပ်ဆင်ထားသည့်တိုင်ပြည်ရင်ဆိုးရ၏တင်းကျပ်သောလုံခြုံရေးစနစ်ကိုအလွယ်တကူဖျက်ချော်နိုင်ခဲ့ကြရန်တူသည်သို့မဟုတ်ဗြိတိရှ်ဆိုးရကိုယ်တိုင်ကတိတိနှင့်လွတ်ပေးလိုက်ခြင်းများလားဝေခွဲမရဖြစ်နေသောအေဒရီယန်သည်တစုံတစ်ယောက်ကိုဖုံးဖြင့်ကောအော်တရင်ပူနေသည်တေဂျာဒီကကျမ်းမြင်ပေါ်တွင်လဲကျတည်ဆုံနေသောထိုးဒီကျူးလီကောင်းများအားလုံးသည်ကျမအားအရှင်မထားမတည်တည်အောင်တက်ဖြတ်ဖို့နှင့်လူအပ်ပါကအသေးခံဘုံခွဲဖို့ထိဆုံးဖြတ်ထားကြသူများပါတကားကျမ်းမြင်ပေါ်တွင်ပြန့်ကျဲနေသောထိုးတက်မဲ့အလောင်းများကိုကျမစိုက်ကြည့်နေမိသည်ယခုအခါအလောင်းကောင်းများအဖြစ်ဘဝပြောင်းသွားပြီဖြစ်သောသူတို့၏ကိုယ်ရေးကိုယ်သာအသေးစိတ်အချက်လက်များမရှင်များသည်လွန်ခဲ့သည့်9နှစ်ကလေးကကျမ၏ကွန်ပျူတာစနစ်ထဲတွင်ရှိနှင့်နေပြီသားဖြစ်သည်လုံခြုံရေးအတွက်အင်္ဂလန်ကိုပြောင်းရွှေ့နေတိုင်းရကလေးကကျမသည်ကျမနောက်မှအရင်များဒီကဘာကြီးတဲ့ကလျှို့ဝှက်ထောက်လန်းရေးများအရေးကြီးပုဂ္ဂိုလ်များအန္တရာယ်ရှိဖွဲ့စည်းများအားလုံးကိုတံပြန်ထောက်လန်းမနေခဲ့ဘူးဟုထင်ကြလင်တော့ဒုကလေးများသည်ကျမကိုရှော့တွက်လွန်ကြသည်ပဲဆိုရမည်ကျမမမွေးဖွားခင် 1990 လောက်ကတီးထွင်ခဲ့သောအခြေခံပါရာဒိုင်းများမှလွဲကဒီကဘာကြီးပေါ်ကခေတ်သစ်ကွန်ပျူတာစပါသားစကားပရိုဂရမ်မင်းလန်ဂွေ့ချ်များလုံခြုံရေးစနစ်များအားလုံးသည်ကျမနှင့်အန်နာတို့နှစ်ဦးမသိရှိလိုက်ရပဲဒီကဘာကြီးတက်ဖြစ်ထွန်းကြီးထွားတိုးတက်လာရန်ဘာကြောင်းမှပင်မရှိသေး။နက်ဝက်များအင်တာနက်များနှင့်ကွန်ရက်ချိတ်ဆက်ဆောင်ရွက်သောလူသားမှန်သမျှကိုကျမကမထောင်လန်းနိုင်ကြအားကြောင့်မှမရှိသေး။အချို့သောအထူးထက်မြက်သည့်လျှို့ဝှက်ဖွဲ့စည်းများသည့်ဒီချက်ကိုကောင်းစွာသိသည့်ဖြင့်အင်တာနက်ကိုရောင်လို့ပင်မသုံးကြကြ။သို့သောထိုးထိတ်တန်းမျိုးစားအထူးဖွဲ့စည်းများကိုထောက်လိုက်ရန်လဲကျမတွင်အခြားသောနည်းလမ်းများရှိလေသည်။ကမ္ဘာလူရေ၏3.1%ရာခိုင်နှုန်းသာရှိသည့်ဆိုတော့လဲကျမ၏ genius မိတ်ဆွေများ၏ကွန်ရက်သည်များစွာထိရောက်ကျေပြန့်သည်။ထို့ပြင်စတလိုက်များသည်အလကားရှိနေခြင်းမဟုတ်ချေ။တာမန်လူများကြားပြန့်နှံ့နေသောဂိမ်းများ၊နေ့စဉ်သုံးအက်များထဲတွင်လည်း
ကျမတို့၏လျှို့ဝှက်စနစ်များစိတ်တိုင်းကြထည့်သွင်းထားနိုင်သည်သည်တင်ပမာရှိနေကြောင်းဘာကိုရှာဖွေနေကြောင်းမိသည့်အနှံ့အယသာပါသောချောကလက်ကိုသင်နှစ်သက်ကြောင်းမိတို့သောဝက်ဘ်ဆိုက်များကိုတွားလာလည်ပတ်လေရှိကြောင်းကို Google နှင့် Facebook လိုလူသုံးများသောဆိုင်များကအမြဲထောက်လန်းတရှိနေသည်လိုပင်သင်၏တနေ့သာခြေလှမ်းများကိုရေးတွက်နိုင်သောသင်ဖုန်းထဲက App Application တစ်ခုသည်ထိုထက်မကသောသတင်းများကိုသင်ထံမှသင်မတိပဲရယူစုဆောင်နေနိုင်ပေသည်မှန်တကယ်တော့ကျမတို့လိုအစွမ်းထက်ဟက်ကာများကသာအမှန်တကယ်ဆန္ဒရှိလျင်တစ်ကမ္ဘာလုံးကို24နာရီအတွင်းကမောက်ကမဖြစ်အောင်စိတ်တိုင်းကြလုပ်နိုင်ပါသည်ရှန်ဟိုင်းစီးတီးမီးပွိုင်များဗျံပရာဖြစ်သွားကကားသွားလာများရပ်တန့်သွားပြီးတမျိုးလုံးဤစီးပွားရေးကိုထိခိုက်သွားစေလိုပါသလားအမေရိကန်စတော့ခ်ဈေးကွက်ကိုလှုပ်ယမ်းခြင်းသလားအီရန်၏လျှို့ဝှက်မရှင်များကိုခိုးဝှက်ယူခြင်းသလားကျင့်ဝတ်ကိုဖောက်ဖျက်ရန်သာဝင်မလဲဘူးဆိုလျင်အရာရာသည်ကျမတို့အတွက်ခလီကစားစရာမျှတာဖြစ်သည်သို့သောယခုမူအရာရာကမရှင်းလင်းတော့ကျမကိုကာကွယ်ပေးဖို့တာဝန်ရှိခဲ့သောတာဝန်ယူထားသောသူတို့လိုပက်ဆန်များပင်ယခုအင်ပီရီယန်များဖြစ်သွားခဲ့ကြပြီသို့မဟုတ်ပက်ဆန်မဟုတ်သောအခြားတစ်ခုခုဖြစ်သွားခဲ့ကြပြီကျမကိုအသေးခံတက်ဖြတ်ဖို့အထိဆုံးဖြတ်ခဲ့ကြသည်ဆိုသောအခါမာယာပြောသလိုဒီဖြူရောင်တန်တိုင်းများနောက်တွင်တသက်လုံးနေလိုက်ခြင်းကသာကျမအတွက်ဘုံဘူဘေးကင်းပေတော်မူသို့သောကျမဘယ်မှာရောက်ရှိနေသနည်းထိုချက်ကိုသိရှိရန်လဲကျမအတွက်တိတ်မခက်ခဲပါကျမတို့၏ဝင်ကြီးကျော်ဟုဆော့ဆော့ကမာယာဆိုခဲ့သည်နောက်ပြီး Brexit အစည်းအဝေးဟုသူမကဆိုသည်ကျမဘယ်မှာရောက်ရှိနေကြောင်းကျမရိပ်မိနေပါပြီခတ်တီကဗဇန်တူအဖြစ်ထင်ရှားသောဗြိတိရှ်ဝန်ကြီးချုပ်မေဒီကောအင်ပီရီယန်တယောက်ဖြစ်သွားခဲ့ပြီလားမေဒီနိုင်ငံရေးအပြောင်းအလဲများအောက်တွင်အကြီးအကျယ်နေရာပြောက်ကင်းရှိနေသူတူသူမ၏အာဏာသည်ရဲရဲသာကျန်သည်နောက်ပြီးရဲရရှိအေဒရီယန်သူသည်ဗဇန်လားအင်ပီရီယန်လားသူသည်ဒါတွေကိုနားလည်မိတော့မထင်ပါပဇန်အင်ပီရီယန်အကြောင်းကြီးသည်ထူးကျွန်သိပ္ပံပညာရှင်များနှင့်အင်မတန်နည်းပါးလှသောကဘာကြီးကိုအမှန်တကယ်ထိန်းချုပ်နေသောအုတ်ချုပ်ရေးပိုင်းမှလူတစု၏အကြောင်းကြီးတတ်တာမန်လူများသည်ဒီအကွဲပြဲကိုရိပ်မိစေရမယ့်အကြောင်းမရှိပါပြီးတော့မာယာသူမသည်ဝန်ကြီးချုပ်မေကသာအင်ပီရီယန်ဆိုပါကထွက်ပြေးမြူဆုံးဖြတ်သည်ထို့ကြောင့်သူမသည်ပဇန်ဖြစ်နေတာသိကြသည်အရာရာကိုမာယာမြည်မြနားလည်သိရှိပါသည်အေဒရီယန်ထက်သူမကပုံမောတာလွန်နေသည်မှာတော့အမှန်သူမသည်မိသူနီမာယာကိုကျမလျှော့မတွက်နိုင်ပါမာယာသည်ပြောင်ချောနေသောဖြူရောင်နေရန်တနေရာကိုတစ်ချက်ဖိတွန်းလိုက်သည်ဒိုကာနိုင်ရန်နှောက်မှလျှော့ဝှက်ဗီရိုတစ်ခုထွက်ပေါ်လာသည်ဒီအခန်းသည်ပြောင်လက်တန့်ရှင်းနေတော်လဲနောက်ထပ်လျှော့ဝှက်နိုင်ရန်များအခန်းငယ်များအထက်ထက်တည်ရှိနေခြင်းကြောင့်ကျမသေချာသွားသည်သူမကကျမထံသို့ဗီရိုထဲမှဂျင်းဝှက်စုံအချို့ကိုလမ်းပြပေးလိုက်သည်တို့ကဂျင်းမွေးတပူမာယာဟုကျမကောင်းမှသွားဆိုလိုက်သည်ကြံတန်းသောအရာမိသည့်အရာကိုမှကျမမဝက်ပါစိတ်မရှိဖြစ်သွားသောမာယာမျက်နှာကြောင့်ကျမနှခမ်းများကိုတွန့်ကွေးကပြုံးမိသည်အချိန်နှဲငယ်အတွင်းပင်ကျမ၏အကြိုက်တွေကိုမေ့သွားပြီတာမာယာသူမသည်ရှားဖွေးတွေ့ရှိသောပောက်ကွဲပစ္စည်းနှစ်ခုကိုအန်တီယေကင်းစီဖို့အေဒရီယန်နှင့်အတူဂိုင်းတွဲနေရစဉ်တစ်ဖက်ကလည်းကျမအတွက်အဝယ်အစားစီစဉ်ပေးနေရသည်မို့စိတ်မရှိဟန်ရှိသည်သို့သောဗီဒီယိုထဲတွင်ဂျင်းတယ်များသာမကကံကောင်းထောက်မှစွာပင်ပျော့ပြောင်းညံ့သောအနီရောင်ပိုးသားခါဝင်ပျော့ပျော့တထည်နှင့်ဒူးထီရှိသောတေသက်လှပသည့်ကုတ်အင်းကြီးအနှက်ရောင်တထည်ရှိနေခဲ့သည်ရက်ဖ်လော်ရန်တစိမ့်ထို့နောက်လူဝီဗီတွန်တရေပျော့လက်ရှိပနက်ကျမမျက်ခုံးပင့်ပြီးပြုံးမိသည်ကျမသည်ဘရန်များကိုစိတ်ဝင်စားပါသို့တော့ကျမဝတ်ဆင်သောအရာမှန်သမျှပျော့ပြောင်းပြီးတက်တောင့်တက်တာဖြစ်ရန်သည်ကျမအတွက်တင်မတက်အရေးကြီးလာသည်ဖြစ်ရာထိုတစိမ့်များသည်ကျမနှင့်မဆိုင်လာပါကျမသည်ထိုဝတ်ဆုံများကိုစိတ်ရှိလက်ရှိလဲနေလိုက်သည်အေဒရီယန်သည်အပြင်းရောင်နေရန်တနေရာကိုအသာထိလိုက်သောအခါကျမကိုကာယံထားသည့်တန်တိုင်များသည်မန်နေဂျာစီတို့တပြေးပြေးရွေသွားသည်အခန်းသည်အချုပ်ခန်းတစ်ခုအတွင်မှဘာမျှတန်တရားဝင်စရာမရှိသောတာမန်အပြည့်အောင်ခန်းငယ်တစ်ခုအဖြစ်တမဟုတ်ချင်းအတွင်ပြောင်းလဲသွားသည်ကျမသည်
လိုင်းထနေသောအနက်ရောင်စံကေတာများကိုမြစ်စင်းလိုစီစဉ်စီလျက်တေပြော့ဖနှက်ရှည်ကိုအပြည့်သက်စုကာထရက်လိုက်သည်အရာရာသည်တက်တောင့်တက်တာရှိလာပေသည်ကျမခေါင်းထဲတွင်အောက်ဆုဘားတွင်မှမာယာဆူနေကြတချင်းကိုသာထက်ကာထက်ကာကြားရောင်နေသည်အလှလေးမာယာသူမသည်ကျမကိုအချင်းချင်းရင်သက်ရှူမောဖြစ်စေသည်အံ့ဩမင်းတက်စေသည်သူမသည်ကျမ၏မျက်လုံးများကိုယခုထိဒဲ့ရင်ဆိုင်သေးပါမောဟိုက်တော်ရင်စွာရေချဲချစ်တယ်ရေချဲဟုဆိုညီးတတ်သောသူမ၏အတန်ကလေးကိုကြာရောက်သည်ထိုအတန်သည်ကျွမ်းကျင်သောတရွတ်တယောက်၏ညဉ်ညူတန်လားချစ်သူ၏လိုက်မောတန်လားကျမ၏လက်ကောက်ဝတ်တွင်မာယာဟုရေးထိုးထားကြောင်းမာယာသိနိုင်မိသာတစုံတဦးအားဖုံးမတဆင့်တရင်ပို့နေသောအေဒရီယန်ထံသို့မကြမီတိကျသောညွှန်ကြားချက်ရောက်ရှိလာဟန်တူသည်၅မိနစ်ခန့်အချိန်တွင်သူတို့သည်ကျမအားချင်းမြောင်းသောအဖြူရောင်ကော်ရီဒါများတစ်လျှောက်ကိုယ့်ဘက်ကခေါ်ဆောင်လာသည်ဒီနေရာသည်စိတ်တစားဆေးရုံမဟုတ်ချေဒီနေရာသည်ကြီးမားသောအဆောက်အဦကြီးတစ်ခု၏မြေအောက်ခန်းများဖြစ်သည်ကျမတို့သည်မှန်ပြေကားထားသောဓာတ်လေကားမှတစ်ဆင့်တပြေးပြေးအပေါ်သို့မြင့်တက်လာကြသည်ဆယ်ဓာတ်တည်တည်အထက်သို့ဓာတ်လေကားမြင့်တက်လာလေအဆောက်အုံကြီးခန္ဓာမှုကတည်တာလာလေကျမရောအေဒရီယန်ပါလွန်ခဲ့သောမိနစ်နဲ့ငယ်ကညီတိထူးခြားသောဖြစ်ပျက်မှမပြေပြက်ခဲ့သလိုကျမ၏ဘေးတစ်ဖက်တစ်ချက်တွင်လက်များကိုရှေ့တွင်ရှက်ထားပြီးပိတိရှထူးရဲများဟန်ပန်ပြည့်ပြည့်ရှင်ရက်နေကြသည်မာယာ၏လက်ထဲတွင်ကျမ၏ပါလျက်သော laptop နှင့်ဖုံးထည့်ထားသည့်အိမ်ငယ်တေချာကြည့်မည်ဆိုလျှင်တော့ခန္ဓာတော်ထိုးအဆောက်အုံကြီး၏အတွင်းပိုင်းနှင့်မလိုက်ဖက်အောင်သူတို့၏ဝတ်စုံများရှုပ်နှက်များအနှင့်လက်များတွင်လူငါးယောက်ထက်မနည်းတွေးစများချွန်ပေကွက်နေသည်ကိုမြင်နိုင်ပေသည်သူတို့၏ကြွက်သားများသည်စစ်ပွဲတစ်ခုတည်းသို့ရောက်ရှိနေသောစစ်တီတော်များလိုတင်းမာပြီးတတိအနေထားတွင်ရှိနေကြကြောင်းကျမကောင်းစွာတတိပြုမိသည်မှန်ပြည့်တဲ့ဓာတ်လေကားထဲမှတစ်ဆင့်ကြီးမားခန္ဓာတော်စီဝေးခန်းမကြီးများပိတ္တရှလည်းကပကြီးကားကြီးများကိုကျမငင်းနေမိသည်ထို့နောက်ခမ်းမကျဲကြီးတစ်ခုတည်းသို့ကျမတို့ရောက်လာသည်ဓာတ်လေကားမှတစ်ဆင့်မွေးပွားကောသောခင်တာသောကက်ချင်းချင်းကော်ရီဒါထို့မှတစ်ဆင့်ဝါရောင်နှင်းရနှင့်အဖြူရောင်လေကားတစ်စင်းကိုကျမတို့ဖြတ်လျှောက်လာကြသည်ကျမဝတ်ဆင်လာသောဝတ်စားများသည်တိုက်တိုက်ဆိုင်ဆိုင်ဆိုးသလိုဒီဆောက်အုံကြီး၏ခမ်းနားမှုနှင့်များစွာလိုက်ဖက်နေကြောင်းနိုင်ငံကမှန်ကြီးများမှတစ်ဆင့်တွေ့ရသဖြင့်ကျမပြုံးရသည်ကျမသည်အနီးကပ်တိုက်ပွဲတစ်ခုမှအသက်နှစ်ကိုဘိုးစားမကွယ်ဘဲလွတ်မြောက်လာသူတယောက်နှင့်နည်းနည်းမှမတူဘဲဒင်နာပါတီတစ်ခုဟုသို့တွားရောက်မည်မိမချောလီတယောက်လိုခြေဆုံးကောင်းပြားလှပနေသည်ကျမ၏ထိုလှပသောရုပ်တွင်ကိုကျမကိုယ်တိုင်ပင်နှစ်သက်မိသည်ဒီနေရာသည်ဘက်ကင်ဟမ်နန်းတော်ပြည်လျင်ဗြိတိရှား၏အဓိကအရေးကြီးဆုံးနေရာအဝေးခမ်းများစီကပြဲလွင်လာသည့်တီတိုးတန်များမှပါအဆောင်တူပင်ရှိအောင်လူသူကင်းမဲ့နေဟန်တိတ်ဆိတ်ငြိမ်သက်နေတော်လဲကျမတို့အားလုံခြုံရေးကင်မရာများနောက်ကွယ်မှမျက်လုံးပေါင်း90ထက်မနည်းကစောင့်ကြည့်နေမိမှန်းကိုအားလုံးသိနေသည်ထို့နောက်အဝါရောင်နယံထက်တွင်အစီကြီးတန်းစီချိတ်ဆွဲထားသောပကြီးကားများကိုစတင်မြင်ရသည်ဝင်းစတန်ချာတီမှသည်ဂေါ်ဒွန်ဘရောင်းအထိကိစ္စဆက်ကပိတ္တချဝင်းကြီးချုပ်များ၏ပုံတူပကြီးကားများဓာတ်ပုံများဟယ်လိုလယ်ရီကျမ၏ဒိုးတိတ်သောအတန်သည်အဖြူမဲစစ်တူရင်ကစားကွက်ပုံခင်းထားသောကျန်းကင်းပါသည့်ခမ်းမကြီးစီထိညင်သာစွာဖြက်ပြေးသွားသည်ဟုထင်ရသည်အဖြူရောင်နှင့်အညိုရောင်ဆက်ကြားတက်ပြီးမျိုးစားကြောင်ကလေးလယ်ရီသည်စိတ်တစဆန်လွန်းသောအန္တရာယ်ကြီးလှသောကျမတို့၏အနေထားကိုတစ်ဆက်ကလေးပင်မရိပ်မိဟန်ဖြင့်ကျမ၏ခြေထောက်များကိုပုတ်တိပုတ်တက်လုံနေသည်မာယာနှင့်အေဒရီယန်တို့ထံမှတွေးနှံကိုရုတ်တရက်ရလိုက်သောအခါကြောင်ကလေးလယ်ရီသည်ခါးများကိုဆန့်ကာမကြည်ချမ်းသလိုညောင်ကနေအတံပေးသည်ဒီနာမည်ကျော်ကြောင်ကလေးလယ်ရီကိုဗြိတိရှဝန်ကြီးချုပ်၏ Chief Mouser ဟုကဘာအနှံ့ကလူများသိထားကြသည်မာယာနှင့်အေဒရီယန်သည်အသက်ပင်ရှူကြဟန်မတူပေကျမတို့သုံးဦးသည်မိနစ်အနည်းငယ်အချိန်တွင်ဒီကဘာကျော်ဆန်အင်ကြီး၏နာမည်ကြီးအနက်ရောင်တကားမကြီးစီထိရောက်လာကြသည်ဒီတကားမကြီးသည်အပြင်ကဖွင့်လို့မရကြီး1992ခုနှစ်က IRA
IRA ဖြစ်စဉ်ဥအများတိထားသည့်မော်တာလက်နက်ကြီးများဖြင့်ပစ်ခတ်ရပြီးထိုနှက်ရောင်ဝတ်တချတာဒကမာကြီးကိုဘုံတန်ခံနိုင်သည့်စတီးဒကမာများဖြင့်ပြောင်းလဲအစားထိုးတက်စင်ထားခဲ့ကြသည်ကျမတို့သည်ဟိုးနှဆိုင်ဆောင်ကမြောက်ခမ်းထဲတွင်မိတို့သောထိတ်တန့်တပ်ဖြတ်မှုမျိုးမှမဖြစ်ခဲ့ဟန်ဖြင့်အနောက်ရှက်အစီစီတစ်စုံတရာမရှိဘဲကန်နဝင်းအနှက်ရောင်ဒကမာကြီးကိုဖြတ်တန်းကာ အပြင်လေတုတဲသို့ဘေးကင်းစွာရောက်ရှိလာကြလေသည်ဒီတိုင်းဆိုရင်ကျမတို့ဘက်တွင်ဗြိတိသျှဇူရကတရားရဟန်းနှုန်းယက်တီနေသေးကြောင်းသိကြသည်ဗြိတိသျှဝန်ကြီးချုပ်သည်ပစံတူဖြစ်နေသေးသည်ဟုယူဆနိုင်သည်လုံကြွေးကင်မရာတစ်ခုခုနောက်ကနေသူမကျမကိုကြည့်နေပေးလိမ့်မည်ကျမတပ်ပြင်းခိုးချလိုက်သည်ကျမတို့အနှက်ရောင်တကားဝပင်ခြေချလင်းချလိုက်ချင်း စတစ်ကာနဲ့များကတ်ထားသည့်စီးတင်းကားနဲ့တစ်စီးသည်ကျမတို့ရှိသူတမဟုတ်ချင်းဆိုက်ရောက်လာသည်ထို့နောက်ကားသည်ကျမတို့သုံးဦးကိုတင်ဆောင်ကအိမ်အမှတ်တစ်ဆယ်ဒေါင်းနင်းလမ်းမှလေးတပွဲလင်းမြန်စွာထွက်ခွာလာလေသည်အဖြစ်အပျက်စာဆုံးသည်ဆယ်မိနစ်ပင်ကြာမီမထင်ရကြီးမျက်မှန်နှင့်တက်ဆင်ထားသောကားဒရိုင်ဘာသည်အပြင်ဘက်ကကြည့်လျင်တာမန်လူတဦးဟုထင်စရာရှိသည်သို့သောတူဦး၏ဝတ်စုံအောက်တွင်ကြီး
ို့ကားနောက်တွင်အခြားသောကားနဲ့အချို့လည်းထက်ချက်မကွာပါလာကြသည်ကျမတို့ကား၏မှန်များသည်အနည်းဆုံး level 3အဆင့်ရှိကြီးတန်းခံနိုင်သောကားမှန်များဖြစ်သည်ဒီလိုလုံခြုံရေးအဆင့်တန်းနှင့်ဆိုသောနောက်တစ်နိုင်အတွင်းကျမမသိနိုင်သည်ဗြိတိရှ်ဝန်ကြီးချုပ်၏အိမ်နံပါတ်30ဒေါင်းနင်းလန်းကိုပင် Imperial များလက်နက်တပ်စင်ဝင်ရောက်လာနိုင်ပြီဆိုလျင်ကျမ၏အသက်အန္တရာယ်သည်ဆက်ကပ်မလတ်နီးကပ်နေခဲ့ပြီဆိုတာကိုမူကျမကောင်းစွာနားလည်ပေသည်ဝင်ကြီးချုပ်အိမ်တော်မှာပင်အသေးခံဘုံခွဲရန်ဆုံးဖြတ်ခဲ့ကြသူများသည်ကျမအားမိတိနီးနစ်မဆိုလှုပ်ကြံကြတော်မူကျမဗမာရှိသည်ကိုလည်းသိနေကြလိမ့်မည်လန်ဒန်လမ်းမများကမူလူများဖြင့်ပြည့်နှက်နေစေလူသား၏အနာဂတ်ကိုပြောင်းလဲမည်အရေးကြီးသောဤပညာစစ်အေးတိုက်ပွဲတစ်ခုကိုကမ္ဘာထိပ်တန်းပုဂ္ဂိုလ်များကြားအသေးအကြေးတိတ်တဆိတ်ဆင်နွှဲနေမှန်းသူတို့အားလုံးသည်သတိဝင်ထားမိကြဟန်မတူပေသူတို့ဖတ်ရှုနေရသောသတင်းများမှာဥရောပမှပြတိန်ခွဲထွက်ခြင်းလိုမက္ကစီကန်နေဆက်ကိုတရားမဝင်ဖျက်ချော်ခြင်းလိုဆော်ဒီနှင့်အီရန်စစ်ပွဲလို IS လိုတာမန်သတင်းများသာလူဘဝသည်အမြဲဒီလိုပင်မတိချင်းသည်မင်္ဂလာတပါးဖြစ်သည်အရာရာကိုလူတိုင်းသိရန်မတူပါခုကျမတို့ဘယ်ကိုသွားနေကြတာလဲအေဒရီယန်အေဒရီယန်နဲ့မာယာသည်တဦးကိုတဦးအကြည့်ချင်းဖလှယ်လိုက်သည်ငရေမဟုတ်ရင်နိဗ္ဗာန်ကိုပဲဟုသူတို့ကပြိုင်တူဖြစ်သည်နတ်မောင်သောသူတို့၏သားရောင်များကြောင့်သူတို့၏မျက်လုံးများသည်တာမန်ထက်ပိုတောက်ပြောင်နေကြသလိုထင်ရသည်ကြားထဲမှာငရေလည်းမဟုတ်နိဗ္ဗာန်လည်းမဟုတ်သည်လင်ဘုံဆိုသောဝိညာဉ်များ၏လွင်မျောရာဂျာခန်နေရာတစ်ခုရှိနေသေးကြောင်းသူတို့ကိုကျမပြန်မပြောလိုက်ပါအဆုံးထိနားထောင်ပြီးတဲ့အတွက်ကျေးဇူးများ၏တင်ပါတယ်နောက်ခန်းဆက်လေးကိုလည်းဆက်လက်နားဆင်ပြီးပါဦးနော်